ဟိုခင်းလန်းမိဘတွေကကိုယ်ထက်အစားအစာချမ်းသာနေတော့ဟိုသူတို့ရဲ့တဝူးတီတော်သမီးလေးကိုကိုယ်နဲ့မတန်ဘူးဆိုပြီးနှမျိုးနေမှာဆိုလို့ခင်းလန်းတို့မိသားစုမှာအဲ့လိုမျိုးစိတ်ထားမရှိပါဘူးအေးစိတ်ပါဘူးကွာလေตัวบาลูกุติมะลาติอ่ะบะตู่เลยบะตู่ชะมาเลยงาบะตู่เหมียวเนี่ยแหละเนเน่ติอ่ะงาบะลูโลติมาเลยติเจ๋งพุ่งเสร็จจิบาแค่งาแมงกะเล่เลยงาอินซงพุ่งเสร็จละงาตําหมูจังอ๋ออะห่ารอติดีดาเว้ยขึ้นนี่ไล่ตายกเป็ดสินเป็ดแค่นี่ฟองเนี่ยขอไปบาละงาฟองว่าอ้าไม่ชิโลอ้าตื้นหน้าเด้เนี่ยแหละเลยอ้าวไม่กลัวอ่ะခင်လန်းရဲ့မြစ်တာဆိုတာအသွားပြန်ရှိပါတယ်။နင်းစိတ်ထဲမှာသူ့ကိုလာစေချင်နေတယ်မလား။နင်းနဲ့သူနဲ့တာတကယ်ဖူးစာမယ်လို့ရှိရင်သူဒီပွဲကိုရအောင်လာလိမ့်မယ်။မျိုးရင်စောင့်ကြည့်နေလိုက်။အင်းမော်လေးစောင့်ကြမှာ။ဘာဘာလို့နောက်ကြ။နောက်မကြပါဘူးညာ။အခုကနောက်ကြပဲလေ။ဟောနောက်မကြပါဘူးဆို။ဟိုခင်လန်းနဲ့နန္ဒာနဲ့ကျွန်တော်ညွန်နေတဲ့အကြောင်းပြောနေတယ်။ကျွန်တော်နားထဲမှာရောက်တယ်။ဒါဆိုခိုးနှောင်းဟောင်းနေတာ။ဟုတ်ဗျာ။ဟိုခိုးနှောင်းတာမဟုတ်ပါဘူး။တိုက်ဆိုင်တော့။ကဲငါမပြောဘူးလား။ဒီနေ့သူနဲ့ဖူးစာမယ်လို့ရှိရင် तू ရောက်အောင်လာမှာပါလို့။အလုံးလည်းကြားပြီးွားပြီဆိုတော့နေဟိုးလေးကိုချစ်တဲ့အကြောင်းဝန်ခံလိုက်တော့။အဲ့ဒါတော့ဘယ်တရားပါမလဲ။ဟိုကျွန်တော်ဘက်ကလည်းရင်းစားပြော။ခင်ဗျာ။ဟိုခင်ဗျာဟိုရချစ်တယ်ခင်ဗျာကျွန်တော်ပြင်ချင်ပါတော့ခင်ဗျာကျွန်တော်ချစ်တယ်ပါချစ်တယ်ဒီတလုံးလေးမင်းသမီးကိုကြည့်ရထူးဆန်းတယ်လို့မထင်ဘူးလားဟုတ်တယ်ကျမလည်းအဲ့ဒါကိုပြောမလို့သမီးကလေအားတဲ့အချိန်တိုင်းဖုံးပြောနေတယ်ညညဆိုတော့တော်တော်နဲ့ကိုမအိပ်ဘူးအရင်ကတည်းကရှင်မျိုးကြီးကတော့အမှန်ပဲအဲ့ဒါဆိုရင်တော့မင်းအကြောင်းရင်းသိအောင်သူ့မေးကြည့်ပါလားဟမ်ကျမတော့တော်တော်မမေးပါဘူးရှင်နဲ့တူပဲမေးမှာပေါ့ညီမဟိုအလုပ်လုပ်တာလည်းလုပ်တာပေါ့ထမင်းစားဖို့လည်းမမင်းနေရောနော်ရှာရှာပါပါချစ်သူလေးတယောက်ရတာတခုခုဖြစ်မှာစို့လို့တက်တာသမီးရေသမီးတောင်သမီးဒီရက်ထဲဖဖေရောမမေရောသမီးကိုသတိထားမိနေတယ်ဘာများထူးခြားနေလို့လဲမမေတို့လည်းပြောပါအောင်တင်ကြပြီမေကြီးတင်ကြပြီမင်းနဲ့ငါနဲ့ငငယ်တုန်းကသမီးစားဖြစ်ခါစားလို့သမီးဖြစ်နေပြီကွာသမီးသမီးချစ်သူရနေပါလားပြောလို့ဟမ်သမီးကိုရီခိုင်းနေတာမဟုတ်ဘူးလေသမီးမမေတို့ကသမီးကိုလူလက်ခွင့်ပေးထားပြီးသားနော်သမီးကဖေဖေတို့မမေတို့ရဲ့တူကြီးတော့သမီးကိုမမေတို့ထက်ပျော်ရွှင်အောင်ထားနိုင်ရသူကဘာတူလဲตุนามิฮะโกโฮเล่เตะอินเจเนียร์บ่วยยาပြီးတော့ကားဝက်ရှော့ဖွင့်လာတယ်။သမီးလက်လေးသူနဲ့ကြမှာဘာလို့ချစ်မိွားလို့မသိပါဘူး။သမီးရဲ့နှလုံးသားကိုတိမ့်ပိုင်နေတဲ့သူကအဲ့ဒီလူကခီးတဲ့သူတော့မဟုတ်ဘူးဟမ်။ဖေဖေလောက်နီနီချောတဲ့လူမလားဟမ်။ဖေဖေလက်တော့ပူချောတာပေါ့။ဟုတ်လို့လားသမီး။ဒါလည်းဖေဖေကမယုံတာလား။ဖေဖေတက်ပူချောသလိုဖေဖေတက်လည်းစိတ်ထားပူကောင်းတယ်။တက်တာသွားပြီ။对啦သမီးကအမှန်ပြောသွားတာရှင်ကချောမှမချောတာဟုတ်哦မင်းဒီမချောတဲ့ယုံကူပဲမင်းချစ်နေတာမလားမလေးအဲ့ဒီတော့ကလေးဘွားတော့ကမတိနားမလဲတဲ့အချိန်တော့ကပါတော့ကူကြတော့မပြောဘူးရှင်တော့
Hmm. Ini dah sampai di luar. Asyik tau lah, nak? Tapi ni, pihak lobo lobo, bagaimana? Anak. Anak mana pihak? Nyeri lagi. Lobo ni lumayan mahal. Nyeri untuk mili untuk bawa dia pihak. Pihak tu punya lo. Nyeri untuk tu pihak lo ramai yang kain dia bawa pihak. Lihat aja. Aku lulus hari kerja tu video payah sangat mengajar ni dia. Hei orang ni, kau ni mana ni? Pi tu ni baru. Ada video payah tak kena kau ni pi baru. Yang sudah video video jenis di mana? Pi dah yau gay ni, nung tu dah baru ni, lumayan sudah baru, no? Hmm. Pi cakap sudah lor. Tapi ni lama baru ada ni. Yang tak kena kau yang mana besar ni. Aku lumba awak ni pih. Tapi aku kena kau macam ni. Yoga biang kau kau lama wa. Tapi sahaja nak sih biang no. Yang cecut mesti lah. Jangan. Kuku. Hmm. Nenek kuku ni cecut pun ni bisu rai cang. Hero berjaya lagi. Oh, apa tu? Tua mana? อ๋อพ่อพี่ออกมาเลยคิดแล้วมีบารียาคิดแล้วน้องตาเนี่ยเป็นตาลุ่ยเนี่ยคิดแล้วสิจะยืดเชื้อเป็นเปียทาบิดาโอ้พี่ออกคิดแล้วจะได้ตัวสวยพี่อะไรเชื่อบ้างวะกูก็บอกสวยเนี่ยโอ้สวยน่ารู้เลยเป็นหัวบ้างเลยโอ้คิดแล้วมีบารียาโคตรจะสวยเลยอาจารย์ตาเนี่ยตัวรู้ยังตัวดีเราต้องมีเดียวกูเนี่ยไม่ได้มุสุนั่นไม่ใช่มาสุนคิดแล้วมีตาสุนมาอารมณ์ยังใส่ทำชีบ่าวอีสิบ่าวกูว่า คิดแล้วเนี่ยจิ๋วเนี่ยกูเดี๋ยวแกงห้องนี้ละสักโอ้คิดแล้วโอ้กูจิ๋วเด่นเนาะฮะจิ๋วตัวนี้อาจจะมาจิ๋วตัวนี้สวยจังลูลูล่ะคิดแล้วตัวนี้จิ๋วตัวนี้สวยคิดแล้วจิ๋วตัวนี้โบวิชิปไอ้ตัวคู่ไว้คิดแล้วต้องสู้จังเออสิจ้ะกูตัวนี้โบวิโอคิดแล้วโบวิโอจิ๋วคุณเห็นเนาะโอ้กูไม่ต้องสู้จังเลยคิดแล้วตัวเดียวเลยโอ้โห ผมไม่มีอะไรผมไม่เนี่ยเลยสองวันผมมาผู้หญิงสุดเลยผู้เดียวสิตัวเองสิเนี่ยเราน่าเสียเนี่ยเนี่ยผู้หญิงเนี่ยมีอะไรอุจจาระตัวเองว่าชอบมาผู้หญิงเหรอผู้หญิงอุจจาระ